ဟိုဘယ်လိုခေါ်မလဲအမတန်ဝမ်းသာပီတိဖြစ်တယ်နော်တကယ်ပီတိဖြစ်တယ်ဟုတ်ကဲ့ဆရာသာဓုလက်ချင်းချင်းခေါ်ပါတယ်ဒီတဘောမှာနော်နာမည်လေးပြောပါဦးဆရာဒေါ်တင်တင်ထွေးပါဆရာဒေါ်တင်တင်ထွေးဘာမှနေတာလဲဟိုဟာတာကေတာဟိုဟာဟိုစာရှက်ကွက်တာကေတာရှက်ရွက်ရှက်ကွက်မှာနေတာဟိုဒေါ်တင်တင်ထွေးနေနဲ့ဒီမှာလာလှူရတဲ့ဘာတွေလာလှူတာလဲလှူရတဲ့အကြောင်းရင်းလေးနဲ့နည်းနည်းလေးပြောပြပါဦးဟုတ်လူရတဲ့အကြောင်းရတော့ဆရာရဲ့ကျမတို့ကတော့ဒီလိုပေါ့ဟိုအလုပ်လုပ်ငန်းလုပ်တာတော့ရွှေလုပ်ငန်းလုပ်တာဟိုရွှေလေးစိတ်နေရောင်းတာပေါ့ဒါပေမဲ့ကျမတို့ကဆရာရဲ့ဘယ်လိုလဲလို့ဆိုတော့ဟိုဆရာရဲ့ like ကိုကြည့်တာပေါ့နော်အဲရအမျိုးသားကလည်းကြည့်တယ်ဟုတ်အမျိုးသားကလည်းကြည့်တယ်အဲ့ဒါကျမကသူကြည့်တာလေးကိုကျမကိုပြတယ်ဆရာကဒီလိုလေးတူတယ်ဒီလိုလေးလုပ်တယ်ပေါ့နော်ဟိုလူနာလေးကိုဒီလိုခုပေးတယ်ဆိုတော့အမှန်တကယ်ကတော့ကျမလူကျင်တာ17လပိုင်းလောက်တည်းရဟုတ်ကဲ့လူကျင်တာအဲ့တော့အေးသွားတယ်လေဟုတ်အေးတော့အမျိုးသားအေးနေတယ်တဲ့ဟိုကဖြစ်တယ်ဆိုလူနာလေးကိုပေါ့နော်ဆောင်းလေးတွေတို့လူကြအောင်လေဆိုကဲတူမဲ့ပေါ့ကဲတူမဲ့ပြောနေတော့အဒီရက်မှာလေကျမဟိုဥစားဆိုင်ခွဲတွေဖွင့်ဖို့အတွက်ကအလောက်ကရှုပ်နေတယ်ဟုတ်အရှုပ်နေတော့ကဲတူမဲ့ပြောရင်းရနေနှစ်ရက်ပဲမမက်ရရကိုကလည်းဒီနေ့လို့လူမဲ့ဆိုနောက်နေ့ဘွယ်ဖို့ချမ်းဖို့လို့တော့နှစ်အဲ့ဒီမှာအလောက်ရှုပ်သွားတော့ဒီမှာစာရေးထားတယ်ဒုံဒုံလေးမိခင်ဟုတ်လားဟုတ်ကဲ့ဒုံဒုံရဲ့အမေလေဩဒုံဒုံရဲ့အမေလားဩအိမ်မှာရေးတာတွေ့တယ်ဒုံဒုံရဲ့အမေလေဟုတ်လားဩဟုတ်ဟုတ်ဟုတ်အဲ့ဒါဆရာရဲ့ဒုံဟိုစာအဲ့ဒီဟိုဆိုင်ဝင်ဆိုင်ဝင်ဒုံတော့ရဲ့အမေလေးဒုံတော့ကအကြီးဟုတ်ဒုံတော့ကအကြီးနောက်သားကြီးနောက်ဟိုသားငယ်လေးအလုံးမိသားစုအလုံး900ဟုတ်အဲ့ဒုံတော့ကအကြီးကျန်တဲ့ဟိုမောင်နှမသားနှစ်ယောက်နဲ့ဆိုအလုံးသားသမီးက300ဟုတ်သားသမီး300မှာဒုံတော့ကအကြီးအဲကျမတို့ကလင်မယား2ယောက်ဆိုတော့မိသားစု9ယောက်ပဲရှိတယ်။အဲမိသားစု9ယောက်အဲ့ဒါဆေးရလိုက်ကလေးတွေကိုအိမ်ကအမျိုးသားကြည့်နေတာ။ဟုတ်ဟုတ်။ तू ကအဲ့ဒါအိမ်မှာ तू ကတော့ဘဏ္ဍာဘိန်းပေါ့ तू ကအဲ့ဒါကြည့်နေတော့ကြည့်နေတဲ့အခါကျတော့အာ तू ကအဲ့လိုလေးတွေဆိုအဲ့ဒီတော့က तू ကလှူကျင်နေတယ်ဆိုကဲလှူကျင်နေဆိုလှူမယ်ဆိုရင်ကနေဆရာရဲ့အဲ့ဒီစောင်းလေးလှူမယ်ဆိုတဲ့အစီအစဉ်ကနေပြီးတော့အဲ့ဒီဆိုင်ဖွင့်ပွဲတွေနဲ့ဆိုတော့အဲ့ဒီရက်မှာမှတ်မှတ်ရက်2ရက်ပဲအေးသွားတယ်အဲ့တော့ကဲဩငါတို့ကလို့အေးမအေးတော့မှဆောင်းသွားလှူမယ်ဆိုရင်တော့လေအဆင်မပြေတော့ဘူးပေါ့နော်ကဲဆိုင်ခွဲဖွင့်တယ်ဆိုင်ခွဲတွေကအဲ့ဒီရက်ကဖွင့်တယ်ဟုတ်အဲ့ဒါဖွင့်တော့သိကွင်းကြုံအောင်မှာပေါ့နော်ဆိုရရနေအဲ့လိုနဲ့နေရနေပြီအခုအဲ့ဒါဟိုဒီမနေ့မှဖြစ်ချင်တော့ဟိုစိတ်ကအဲ့လိုမျိုးပေါ့နော်ဒီမနေ့လဲကြာအောင်အဲ့ဒါကျွန်မအရန်လှူကျင်သွားတယ်စိတ်ထဲမှာဘလို့ဖြစ်မှန်းတော့မသိတာဆရာကြီးဩလို့ဟိုပေါ့နော်ပေါ်လာတာပေါ့နော်စိတ်ထဲမှာပေါ်လာတာဩလို့ဟိုပေါ့နော်ဒီဟိုဆရာလူနာတွေကအရန်များတယ်ဆရာရဲ့အရန်များတဲ့အခါကျတော့သူတို့တွေအနေနဲ့အရရက်ကလာတော့ထိုင်ကုန်ပေါ့ခုံနဲ့ထိုင်ကုန်လေးတွေကလိုအပ်မှာပဲပေါ့နော်လိုအပ်မှာပဲဆိုတော့ငါဒီထိုင်ကုန်လေးတွေအနောက်မိလေးတွေလည်းဆိုတက်တောင့်တက်တာလေးတွေရှိမယ်ဟိုစောင့်ရတာလည်းအဆင်ပြေမယ်ဆိုပြီးကျမထိုင်ကုန်လေးတွေလှူမယ်လို့စိတ်ကကူးလိုက်ကောအဲ့ဒါနဲ့အတခုကူးလိုက်ရောခုပြီးနောက်တစ်ခုကျတော့ဩလို့ဆရာပြောတယ်လို့အနေနဲ့ရရက်ကနေပြီးတော့လာကြတယ်ဆိုတော့ဘာပဲဖြစ်ဖြစ်ဟိုအိတ်တဲ့အနေအရဆိုဖြာလေးတွေလှူမယ်အဲဖြာလေးတွေလှူမယ်ဆိုတော့အဲ့ဒီဖြာလဲငါလှူလိုက်မယ်အဲအဲ့ဒီလိုလေးစိတ်ကကူးမိလိုက်တယ်အဲ့ဒါတခုအပြီးတော့နောက်အဲ့ဒီဆရာဟိုတခါဖယဲသီးတွေကျွေးတယ်လေဝဲသူတွေအဲ့ဒီဟိုပါဝဲသူတွေမဟုတ်ဘူးပါပေါ့ဒီလာကူးတဲ့လူတွေကိုဆရာဖယဲသီးတွေကျွေးတာဆိုတော့ဩဒီဖယဲသီးဆိုတော့ဒါလေးတွေကဟိုရင်အေးတယ်လေဆရာရဲ့စားတဲ့လူပဲရင်အေးတယ်ဆိုတော့အဲဒီဖယဲသီးလေးလေးတူမယ်ဆိုအဖယဲသီးလေးအခုဝဲလာတယ်အဲအဲ့လိုလေးပေါ့ဟိုစိတ်ကူးလေးရတော့ဆရာရဲ့အဲ့လိုလေးဖြစ်သွားတာအဖြစ်တာနဲ့အားချင်းပဲအဲ့ဒီဖြစ်ချင်တော့အဲ့ဒီကျမတို့ဒီခုံရောင်းတဲ့ညီမလေးကဒီသူအဲ့ဒီလုပ်ငန်းရှင်ညီမလေးကကျမတို့နဲ့အရန်ခင်တယ်ဟုတ်အာ तू ကနေသူ့ကိုချက်ချင်းဖုံးဆက်လိုက်တာဟဲ့ညီမအမအဲ့ဒီခုံတရာယူမယ်အမဟိုဟိုစာလုပ်ပြီးဆိုတော့အမနောက်နေ့လို့မရဘူးလားနောက်နေ့လောက်မှပို့လို့မရအောင်လားဟာမရဘူးအမအခုချက်ချင်းတူချင်းတဲ့စိတ်ကဖြစ်သွားပြီအဲ့တော့အမအခုချက်ချင်းဒီနေ့နေမဆိုင်နဲ့အမကိုချက်ချင်းပို့ပေးဆိုပြီးအဲ့ဒါသူ့ကိုကျမဟိုဥစားဟိုကျမပို့ခိုင်းလိုက်ပေါ့အပေါ်ခိုင်းပြီးတော့အခုဖြာကြတော့လေကျမတို့အရင်တော့ကတိတယ်လူပဲသူအဲ့ဒီကနေပြီးတော့ကျမအဲ့ဒါချက်ချင်းအဲ့ဒါအခုသူတို့ဖြာတရငါ့ကိုကောင်းကောင်းလေးနဲ့ရေရှည်ခံမဲ့ဟာလေးကိုလုပ်ပြီးအကောင်းဆုံးသူကဟိုအစားအတဲ့နှစ်စားသုံးစားရှိတယ်မဟုတ်အကောင်းဆုံးပဲလုပ်ပြီးအဲ့ဖြာကိုလည်းကောင်းကောင်းလေးနဲ့လှလှလေးနဲ့အဲ့ဒါဆိုတော့ဒီဖြာအချက်တရအဲ့လိုနဲ့အဲ့လိုနဲ့ဖြစ်ပြီးအစီအစဉ်ပြေအဲ့ဒါဝမ်းနေတာနေတာအဲ့ဒီဖြစ်ချင်တော့အဲ့သူတို့တွေကကိုကငင်တို့သွားသွားပြီးအဲ့ဒီအရှိမပဲသွားဆောင်နေအာချက်ချင်းလိုက်လာမယ်ဆိုကျမလည်းဟိုမှာမိတ်ဆွေတယောက်ကရောက်နေတော့စကားဟိုမှာကိစ္စမပြတ်ဘူးကိစ္စမပြတ်ပြီနဲ့ကိုကဒီမှာလှူချင်းနေပြီအာနဲ့ဟိုကကောင်လေးကိုဟိုစကျမမောင်လေးဟိုစဟိုနေကာသမကောင်လေးကအမရေးတဲ့ပစ္စည်းတွေအကုန်လုံးတော့ရောက်နေပြီတဲ့အေးဟုတ်ပြီဟုတ်ပြီခဏလေးထားငါအခုချက်ချင်းထွက်လာမယ်ဆိုအဲ့ဒါချက်ချင်းအကမန်ကတန်းလေးနဲ့လာပြီအဲ့ဒါကိုကပီတိတွေဖြစ်နေတာပေါ့နော်ဟိုဒီကိုလည်းတစ်ခါမရောက်ဘူးဆရာရဲ့
မရဘူးပဲနဲ့အလိုင်းပေါ်ကနေပြီးတော့ပဲအမျိုးသားအဲ့ဒါပြလာလေးအဲ့ဒါတခါတလေကိုအားတဲ့အချိန်ပေါ့အဲ့ဒါကြီးလိုက်လေကိုလည်းပီတိဖြစ်တယ်ဩဘာပဲဖြစ်ဖြစ်ဒါဆရာတကယ်ဟိုပေါ့နော်ဒါဟိုအားလုံးဒါပြောမယ်ဆိုခုနှစ်သားသမီးကိုဖဲ့တင်နေတာဆိုတော့ဟိုဒါကိုလည်းတထောင်တနေရာနေပြီးတော့ပေါ့ဆရာရဲ့ဟိုလောက်ဟိုပံ့ပိုးပေးချင်တာပေါ့နော်ဆိုပြီးအဲ့ဒါအခုကဩဒါဘယ်လိုလဲဆိုတာအခြေအနေလေးလည်းလာကြည့်တာပေါ့နော်နောက်တစ်ခုကျမတစ်ခုအဲ့ဒါလမ်းမလာအောင်မှာကားသမားကောင်လေးကိုပြောလာသေးတယ်။အော်လို့ဟိုပေါ့နော်ဒါကတော့အခုလက်လက်ရှိပေါ့နော်။နောက်တစ်ခုဒီအခုကဟိုနှွေပေါ့ဆရာရေမိုးရင်းဆိုရင်မိုးလေပါနေနဲ့ဆိုရင်လို့ငါတို့ဟိုထီးလေဆရာဟိုထီးလေဟုတ်ရောင်ဆောင်ထီးလေဟုတ်အဲရောင်ဆောင်ထီးလေးတွေဒါများများထူလိုက်မယ်ဆိုရင်တို့တန်းစီရဲ့အချိန်မှာလဲဟိုပေါ့နော်ဘာဖြစ်လေးလုံးမိုးလုံးလေးပေါ့အော်မိုးရင်နှွေပဲဆိုလဲသူတို့ဒါအရေးလေးရမယ်မိုးရင်ဆိုလဲမိုးမဆိုတော့ဘူးသူတို့တန်းစီတဲ့အချိန်မှာအဲဒါလေးတွေပေါ့အဲလက်တလောကိုရဲ့ဟိုပေါ့စိတ်ကူးလေးပေါ့ဆရာရဲ့အဲ့ဒါလုံမယ်လို့ဆိုပြီးတော့အဲ့ဒါအခုပြောလမ်းမတော်ပြောလာသေးတယ်အပြောလာပြီးအခုမှရောက်တာအဲ့ဒါဆရာနဲ့လာတွေ့လိုက်တော့ဆိုလာတာကိုလည်းလာတွေ့တာအဲ့ဒါတကယ်ကိုလည်းဆရာကိုလည်းလေကိုဝင်နေဖြစ်ပါထိုက်လိုက်ခဲလဲဟိုနေဖြစ်ပါတယ်ဟိုပြောမယ်ဆိုဆရာရဲ့စေတနာမြတ်တာတွေကိုအတိမတ်ပြုပါတယ်ကိုဆရာဒီလိုလောက်တာကိုလည်းဟိုဘာလို့ဒုံတော့ကလေဆရာရဲ့ तू อ่ะဆိုရင်ဟိုဘယ်လိုလဲဆိုတော့ဟိုအဲဒီဟိုပေါ့ तू ဟိုနေ့လောက်ပေါ့စင်နှစ်ကျော်လောက်တုန်းကဆရာရဲ့အဲကျမတို့ရဲ့အဖွာအမေပေါ့အမေကနေပြီးဆုပ်ကင်စာနဲ့ဆုံးတာဟုတ်ဆုပ်ကင်စာနဲ့ဆုံးတော့ဟိုဒီလိုပေါ့စေကန်းနေလိုက်ပြတာပေါ့ဆရာရဲ့စေကန်းနေလိုက်ပြတဲ့ခါကျတော့မရဘူးပေါ့နော်မရတော့နောက်တစ်ခုကကျတော့ကိုလည်းအဲ့တုန်းကမရှိမရှားလေးပေါ့ဆရာရဲ့ဟုတ်အဲ့စေကန်းနေသွားပြရင်ခုနိုင်လို့လားအဲဘာလားဆိုတဲ့အခါကျတော့အဲ့လိုမျိုးမေးတာဆရာရဲ့အဲ့ဒါတွေကဒုံတော့ကခွားရည်ချစ်တော့စေကန်းတိုင်းသူကလိုက်တယ်တိုင်ရင်ခင်ဗျားတို့ငွေတက်နိုင်လို့လားဟိုပါပေါ့နော်အဲ့လိုလေးတွေဆိုတဲ့အခါကျတော့ဒုံတော့အဲ့ဒါကိုသူကခံစားချက်ဖြစ်တယ်နောက်မေးရအဲ့ဒီအဆုံးစကင်စာနဲ့ပဲဆုံးသွားတယ်ဆုံးသွားတဲ့အခါကျတော့သူကပေါ့နော်လူတွေကပတ်သက်မရှိရင်အသက်မရှိကြတော့ဘူးလားအဲ့တော့ငါဆရာဝန်ဖြစ်အဲ့ဒီတော့ဒုံတော့ဟိုပါပဲရှိသေးတယ်ငယ်သေးတယ်ဆရာရဲ့ငယ်သေးတော့ငါဆရာဝန်တနည်းဖြစ်အောင်လုပ်မယ်ဆရာဝန်လုပ်မယ်ဆရာဝန်ဖြစ်ပြီဆိုရင်လူနာတွေကိုအကုန်လုံးအလကားကုပေးမယ်ဟာချက်ချက်ကောင်းလား तू ကအဲ့လိုမျိုးဆရာရဲ့အဲ့ဒုံတော့လေးကအဲ့ဒီတည်းက तू ကဒုံတော့ကမမတော့ဒုံတော့ကအခုပြင်ဦးလေးရောက်နေတယ်တမီးဒုံတော့နဲ့တွေ့ချင်းတယ်ဒုံတော့နဲ့တွေ့ရတယ်သူစိတ်တော့ကိုလေးစားလို့အဲ့ဒါလေးဆရာရဲ့အဲ့လိုမျိုးပေါ့နော်လေးစားလို့ဟုတ်တယ်အဲ့လိုမျိုးဆိုတဲ့အခါကျတော့ဒုံတော့ကဆရာရဲ့ तू ကဘလိုလဲလို့ဆိုတော့ဟိုအဲ့လိုသူကဟိုခန်းစားချက်ဖြစ်သွားတယ်ငငယ်လေးတွေကအဲ့တော့သူကဆရာဝန်ဖြစ်အောင်လို့သူကဆရာအဲ့ဒီ10တန်းမှာပေါ့နော်သူတို့အဲ့ဒီကြံခဲ့တဲ့ဟွာလောက်ကပေါ့အဲ့ဒီသူ10တန်းနှစ်တုံးကဆရာရဲ့ခမင်းအောင်သူချိန်မှန်မစားဘူးဒီရပေါ့ပြောမယ်ဆိုအဲ့ဒီစောက်သူတအားလောက်တာဆရာဝန်ဖြစ်အောင်ဆိုသူတအားလောက်တာအဲ့ဒီလောက်တဲ့အချိန်မှာပဲသူ့ရဲ့ဘာရဲ့လွဲချော်သွားလဲဆိုတော့ဆရာရဲ့တော့တော့ကနည်းနည်းရှမ်းနေသူဒီအမှတ်400ကျော်ရအမှတ်400ကျော်ရတယ်ဂုံလုံးနှစ်ခုပါတယ်ဒါပေမဲ့သူဒီဆရာဝန်မဖြစ်သွားဘူးအဲ့ဒီမှာဆရာရဲ့သူလည်းတကယ်အဲ့ဒီဂုံလုံးနှစ်ခုရတယ်ဟိုပေါ့နော်အမှတ်400ကျော်နဲ့ဆရာဝန်မဖြစ်တဲ့အတွက်ကိုအဲ့ဒီမှာအဲ့ဒီအောင်ရင်းထွက်တဲ့နေ့မှာပဲသူတညာလုံးငိုတာငိုတာငိုတာငိုတော့တမီးနောက်မနေ့ဖက်လဲကြောက်အခန်းတကားပိတ်ပြီးငိုတာအဲ့ဒါမနေ့လဲကြောက်ကိုကသူ့ကိုဖြောင်းပြပြီးကျမရောအမျိုးသားရောပေါ့နော်တမီးတကယ်လို့တမီးကလူတွေကိုကဲတင်ခြင်းတယ်ဒါပေမဲ့တမီးဒီသမီးဆရာဝန်မဖြစ်လို့မကူရပင်နဲ့သမီးအလုံးလုံးလို့ပတ်ဆက်ရရင်အဲ့ဒီပတ်ဆက်နဲ့ကိုကနေပြီးတော့ဟိုတစ်ဖက်တစ်လမ်းတစ်ထောင်တစ်နေရာနေပြီးတော့ဒီပေါ့နော်အခုမှကိုအခု तू อ่ะ तू อ่ะအဓိကဆရာ तू อ่ะမလုပ်ချင်တာမှတ်လို့လေစေယုံစေကန်းနေစောက်ပြီးတော့ तू อ่ะအခမဲ့ကူချင်တာအဲချစ်ဆက်ကောင်းတာအဲ तू อ่ะအဲ့လိုလုပ်ချင်တာဆရာရဲ့လူရလိုက်တာအင်းအဲ့လိုလောက်တာဆိုတဲ့အခါကျတော့တမူးရှိတာဟုတ်ဆရာရဲ့တမူးရှိအဲ့လိုမျိုးကသူကလှုပ်ချင်တာအလုပ်တဲ့အတွက်သူကစီးပွားရေးကိုအားနဲ့တမီးအရောတမီးမငိုနေတော့တမီးစီးပွားရေးလှုပ်စီးပွားရေးလှုပ်လို့တမီးစီးပွားရေးအောင်မြင်သွားလို့တမီးဒီလုံနိုင်ပြီဆိုရင်တမီးအခုဆရာဝန်တွေကိုခေါ်မယ်တမီးအလကားကုပေးလို့ရတယ်စေယုံစေကန်းတွေစောင့်မယ်အဲ့လိုလို့လုံးဆိုတော့အားဒီရကသူကအဲ့ဒီဆယ်တန်းကိုအဲ့ဒီတရကသူကထောက်လျှောက်ပေါ်ဆရာရဲ့သူကအဲ့ဒီဟာကိုစီးပွားရေးလောကထဲဝင်ပြီးလှုပ်တာအဲ့အဲ့ဒီလိုမျိုးအဲ့လိုလုပ်တဲ့အခါမှာအခု तू လဲဆရာသူ့ကြောင့်တိတ်မတိလားတိလားဆိုတော့ तू ပြိဿရောတော်ရှိတယ်ရမ်းခင်တယ်အဲ့တွေ့သမျှလူကသူ့ကိုအကုန်ချစ်တယ်သူကတွေ့တဲ့နေရာတိုင်းကိုလှူတာဆရာတော့ဒုံတော့ဒုံတော့ဒ
တော့တခါမသိဘူးမတွေ့ဘူးကျွန်တော်ကျွန်တော်လို့ဆိုတော့ဘယ်သူတတိမထားမိတာကျွန်တော်ပြောပါတယ်လို့တမီးကိုအရန်တွေးချင်ပါတယ်လို့ဟုတ်ကဲ့ဆရာနော်အဲ့ဒုံလုံးလေးဆိုပို့ပြီးတော့တောင်လေတမီးကအရန်မဲဟိုဟာဖြစ်တယ်ဆရာရဲ့အဲ့ဒါကို तू ကအခုဆိုရင် तू သွားလေရနေရာမှာလဲလူတယ်နောက်တစ်ခုကအခုဒီအခမဲ့ဈေးကန်ဆောက်ဖို့လဲ तू လုပ်နေဟုတ်ကောင်းတယ်ဗျအဲ့လိုမျိုးပေါ့နော်အဲ့လိုလေးတွေပေါ့ဆရာအဓိကအဲ့လိုကျွန်မတို့လဲဟိုဒီလိုရည်မှန်းချက်လေးတွေနဲ့အလုံးလုံးနေတာပေါ့ဆရာရဲ့ပြောမယ်ဆိုရင်ပေါ့လေအဲ့တဘောလေးပါดงดงเล่นเนี่ยตุ้มเมเมเนี่ยญีม้าหลุทินยาเลยนี่ล่ะต่อไล่บาสมีเลวตารุจริงๆขอบาเรสิทธิ์แต่กูอสมตันเลดาบาเรกုံเล้อยู่บาเรโอเคเรารู้นายงานเยเยรนาตบ้าบาเวลูกโอเคดงดงเนี่ยสิทธิ์แต่บาดิโอเคเรารู้นายงานเยรนาตบ้าบาเวลูกอะหลุပြောบาเรลูกเนาะโอเคโอเคอาเลดาล้นมาเรเนาะโอเคโอเคโอเคอุดมาก็เรารู้คงว่าอလုံးเตียโอเคโอ้ว่าพยาอัจฉริยะพยาอัจฉริยะเอาพี่รอพยาดีก็10ลงพยาดีก็10ลงพี่รอหูหมู่ยาดิตุ่ยดิบ่าวดาหมู่ยาหมูอะดาพยาดิอะดาพยาล่ะจีดิจนก็ดีมาก็หูลูนามาท้าบูโอเคลูนาท้าได้ไอ้นี่ก็ตะตะชื่อได้โดยตรงเลยเว้ยดีพยาเล่ดิตะโชจ้าတော့ไอ้มามาเต้เว้ยเนี่ยดิลูดิลูเนียเล่มาเต้ดาชื่อทุล้านเล่มาไอ้ดาชื่อไอ้บาเนี่ยจนไอ้ชื่อมาไอ้บาโอเคเอลูอัดได้อาคาจ้ารู้ชินเนาะจนดีพยาเล่ดิโหจนทุบพี่รอโอเคหูนามเหยาวะเลยโหอ่ะจม่าล่ะจม่าတော့ဟိုอ่ะဗောดอတင်တင်ထွေးดอတင်တင်ထွေးဥကျော်သူရအမျိုးသားဥကျော်သူရဟုတ်ပြီဥကျော်သူရดอတင်တင်ထွေးမိသားစုတို့ရဲ့အလှအနေနဲ့ရှင်နန်းဒုက္ခရှင်နန်းကျွန်တော်ဒါလေးကိုရှင်ဆိုင်ဆိုလူတိုင်းတည်တယ်ဆရာဟောဟောဟောဟိုอ่ะကျွန်တော် online လဲရောင်းနေဆရာဟုတ်ကျွန်တော်ကတော့ကျွန်တော်ကိုနိုင်ကပိန်းတာပါကျွန်တော်ဘုဒ္ဓရနဲတယ်ပြောမှာပဲဟောပေါ့ဆရာလက်ကများနေတာဟောဟောဆရာကကျွန်တော်ကများနေဟောဟောဟောအလောက်ကများတယ်ဆိုတော့အဲ့ဒါအင်ကအမျိုးသားဆရာကိုအမျိုးသားလည်းသဘောတွေကြာနေဟုတ်လားဟောအဲ့နဲ့အခုအဲ့နဲ့ဆရာရဲ့ဒီမနေ့လဲကြောင်းအဲ့ဒါဒုံလုံးကပြင်ဦးလေးမှာဆိုတော့တမီးအာကျမကဒီမှာဆရာကိုဒီဝယ်ဖို့ဘာညာလေးကျမမညွန်ခင်ဟိုတမီးမေမေဒီလိုမျိုးဆရာစီမှာသွားပြီးတော့ဒီလိုလေးလိုလေးလုပ်မယ်မေမေလူမေမေချိန်တလောက်လူမေမေဘာမှဟိုဟာတဟိုဥစားဟိုဟာမဖြစ်နဲ့ဟိုမေမေစိတ်ချမ်းသာရင်ပြီးတော့မေမေလူအဲ့ဒါကဟိုကနေသူလမ်းပြောတာလမ်းပြီးတော့ပြောတာမေမေစိတ်ချမ်းသာရင်ပြီးတော့မေမေချိန်တလောက်တာလူတဲ့အဲ့တော့အဲ့လိုမျိုးလေးပေါ့နော်သူဆရာနဲ့တမီးနိုင်ငံသားမှာတဲ့ကြောင်းတက်မှုထွက်ခါနီးပြီးဆရာကိုတွေးခွင့်မရသေးလို့ပါရှင်ဘူးလည်းမသိဘူးမိုးဆိုတဲ့အကောင့်နဲ့ရေးထားတယ်ဟုတ်ဟုတ်အဲ့တော့ကျွန်တော်လှူဒန်းမှုလေးတွေတာရုခေါ်တဲ့အနေနဲ့အမျိုးတွေလည်းတာရုခေါ်အောင်လို့အပြင်သွားလိုက်အောင်နော်ဟုတ်ကဲ့ဟုတ်ကဲ့ဆရာကတော့ဒါဆရာအတွက်ဒီမှာဆရာကကြာတော့လေဟိုအညိုလေးတွေဝတ်တယ်ဆိုတော့ကျမဒီမှာယောဂီလေးတွေဟိုပါလေအဲယောဂီတွေဆိုလူမင်းနဲ့ငါယောဂီပဲဆိုဒီမှာဆရာပြီးတော့ဒီမှာရှေ့အင်းကြီးဖြူလေးဆရာဘာညာသွားတဲ့ခါဩကျေးဇူးတင်ပါတယ်နောက်တစ်ခုဒီမှာအော်ဒါလေးကတော့တပည့်တော့ဒါဆရာလိုအပ်တဲ့ဟာလေးဆိုတော့ဒီမှာဒါလေးကဩကျေးဇူးတင်ပါတယ်ဟုတ်ဟုတ်ဟုတ်ဒါလေးကဟိုမျက်နာတာတုလည်းအချင်းချင်းခေါ်တယ်မိသားစုအားလုံးနော်ဟုတ်ကဲ့ပါဟုတ်ကဲ့မိသားစုအားလုံးတာတုကိုခေါ်ပါတယ်ဟုတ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 ်ဒါကျွန်တော်သွားလိုက်ကြအောင်နော်ဟုတ်လားဟုတ်ဟုတ်အော်ဒုံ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 အမတန်လေးစားချက်ကောင်းတဲ့ခလီမလေးပဲတောက်ထွက်လိုက်နော်ခဏရေနော်ခဏလေးပြဟုတ်ကဲအမျိုးလေးအမတန်ဝမ်းသာစရာဗီဒီဖြစ်စရာကောင်းတယ်နော်ဒုံဒုံရဲ့အမေဝုံဝုံနဲ့ဒုံဒုံရဲ့အမေဟိုဖျားကြီးပဲအချက်တရားတဲ့ခုံကအလုံးတရားတဲ့ဖျဲလီက၁၀လုံးဗျနော်အဲ့ဒါအမျိုးတွေစားဖို့အမျိုးတွေအတွက်ဆိုပြီးတော့မှကဲဒီမှာလာလှူသွားတာနော်အဲ့တော့ဟိုမှလည်းကြိတ်ကြိတ်တိုးနေကြတယ်ဟိုမှဂျိုဟိုမှရောင်းပန်းဝယ်ပန်းနေပွင့်လန်းနေကြတယ်နော်အဲ့တော့ဒီကအမျိုးတွေအကုန်လုံးနာမည်ကမလို့ดอตินทินทวยดอตินทินทวยโดมีตาสุเยอลูดานะจีโกตารุขอได้อเนเนี่ยละข้องท่านอเจยอีจิมิ่นไปบ่ะครับอเจยอีจิมิ่นไปบ่ะเออหอบพี่เนาะแกดีมาครับข่มนี้เนาะถ้าจนเราอะโซฟาดิอ้อมมีเนี่ยผาดิหละเอาผาดิอ๋อผาดิอืมพ่อผาดิครับพ่อผาล่ะอ๋อดีมาดีมาครับครับโอ้ดำมือก้องน่ะอื้อๆๆแชร์ไปเปล่าลุล่ะแกแชร์ไปโอเคๆแชร์ไปถ้าก็ดิตะคู่ပြောจินน่ะดิโอ้ลูนาดิอั่วสัวแล้วหมั่นเลยเปาะตะชู่ดูอัดลูตายนายบาญาเปาะตายแล้วเปลี่ยนพี่တော့ลูอยากกุตุเปาะเนาะเนาะตะคู่พยาทายาไม่ใช่ได้ณาได้ใช่ดิโอเคๆเนี่ยทายไงไม่ใช่ลูดิดาริยะซะอกงลงเปลี่ยนพี่တော့มาจนเราอคแม่เปาะอคแม่ลาပြီးတော့อยู่လို့ရတယ်ဆိုတော့အကြောင်းနဲ့ပြီးရင်တော့စိတ်ကလည်းကြာပြန်ပြီးဖို့ပေါ့เนาะအဲဒါအလုပ်တစ်ခုတိုးရတာပေါ့ကုတို့တစ်ခုတိုးရတာเนาะဒါခုံเนาะခုံကအလုံးတရားဟုတ်လား
ကဲဘလောက်ပီတိပြည့်စရာကောင်းလဲဗျာကတိစမ်းမောင်ကဲဒုံဒုံရေသမီးရေလာလူရေခေါ်လိုက်ပါတယ်နော်သမီးရေကဲကျန်းကျန်းမမထန်းထန်းသာသာရှိကြပါစီဗျာဒါဒီမှာရှိတဲ့အမျိုးတွေကပေါ်ဆက်ကပါပါလေ။အော်အများကြီးပဲ။အများကြီးပဲ။ဟာလူပေါ်ကြတော့ဆရာရဲ့အားတွေပါလေ။ဟုတ်ဆရာအခုတောက်လျှောက်လေ။ဟုတ်။ဟိုဆရာလေ။လူနာလေးကုနေတဲ့ခါကျတော့အားရှိဖို့လိုတယ်လေ။ဒါကဒီမှာကုမဲ့အနေထားတချို့အိမ်တွေမှာအိမ်တွေမှာတဲနေကြတာ။တို့အလက်မရောက်သေးလို့။အော်ဟုတ်။တနေ့တနေ့လူနာထောင်ကြောတယ်။ဒါအိမ်တွေအိမ်တွေမှာအကုန်တဲနေကြတာ။တို့တဲနေတဲ့အိမ်တွေလေ။အဲအဲ့ဒီမှာနေကြတာ။ဒါကြောင့်ဒီလူအနေထားရှိတာ။မဟုတ်ရင်ဒါတွေပြည့်ကြညံ့နေတာအဲ့လို။အဲ့လို။ကျေးဇူးထူးတင်ပါတယ်။နော်တာလူလက်ချင်းချင်းခေါ်ပါတယ်။ဟုတ်ဟုတ်။ကျေးဇူးပါဆရာ။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့။အဲ့ဒါဘောလုံးကတော့မလာပါဘူး။အတူရသူ့ဟိုလေးသူ့နာမည်လေးနဲ့လူသားနာမည်ရဲ့သူ့နာမည်လေးရဲ့ဒီအလှရှင်နာမည်လေးယူထားလိုက်။ဩစာရေးတဲ့နေရပြီးနားမှာတော့ကတ်ထားခဲ့။ဘောပါလေ။ဘောပါလေ။ဩမဖယားတီးရလဲနဲတာမဟုတ်ဘူး။အမလေးဖယားတီးရလဲအကြီးကြီးတွေပဲ။ဟဲ့ခွာသားခွာသားဖယားတီးတွေကြိုးရအောင်ချက်ချင်းမမြလေးလို့လုံဆန်းပြည်သည်တွေတွေ့ဒါနာတွေမြောက်တော့ဟမ်ဘယ်မှာဩဒါလေလားဩဒါဆရာအတွက်အဲ့ဒါဆယ်ကဩဒါဆယ်ကဩအေးဟုတ်ဟုတ်ဒီမှာဆယ်ကလီပိုလေအေးဟုတ်ဟုတ်ကျွန်တော်ဆရာရဲ့ကောင်းတယ်အေးကျေးဇူးထူးတင်ပါတယ်เนาะကျေးဇူးထင်ပါတယ်ဟုတ်ကဲ့ဟုတ်ဟိုကဒီကဲဖုန်းနံပါတ်လေးယူထားလိုက်ဟုတ်ဟုတ်ကိုချဘူးေပေးစားတော့ဟိုကနာမည်လေးယူထားလိုက်ဟုတ်ပြီပါလေနော်ဟုတ်ပြီကဲအာဘာတရားနဲ့တချို့ဆိုအိမ်မှာအိမ်ဒီမှာမတဲကြဘူးအိမ်ဒီမှာမတဲဘဲနဲ့ဘာလို့လဲဆိုတော့အဲ့လိုဘေးလေးတွေမှာအိတ်ကြတယ်နော်အဲ့လိုမအိတ်ကြနဲ့အောက်ကတာမန်သလင်းနဲ့အကုန်ဒုက္ခရောက်မှာသိုးလို့နော်ခြင်တွေကကြိုက်တော့ခြင်စေးလေးတွေထုံမိနေကြတချို့အယံတနာစရာကောင်းတယ်အဲ့တော့အောက်မှာဘာမှခင်းစရာမလိုတော့ဘူးဒီမှာအချိန်မီဝေးซั่วอยู่พี่รอไอ้โลยาเนาะติล่ะชู่อမျိုးนี่ตุ่ยเนี่ยยันตนาโหก้องเลยเนาะไอ้หลุชู่จ่อละเต้เสียไม่ชิวพี่อ่ะเต้เสียไม่ชิวเต้ผู้อเซมเปียอูเนาะเต้ผู้อเซมเปียรอตั๊วเต้บ่ปะทันไปบ่แม่ซอเลยไม่อยากชู่จ่อละก้าวออกมาไอ้จ่าเลยบ่ชู่จ่อละไอ้หลุนี่คิ้งไอ้จ่าเนาะไอ้รอดิมาทุทุแท้ๆนี่เนี่ยเป็นอเซมเปียตั๋วบีหอบบีล่ะกระทับพี่ละข้าวตันเนี่ยชิมเปียเปียตนอမျိုးนี่အပါရီကနော်ဟုတ်ပြီ။ဟိုကဥပဒေဒါဟိုအထဲတဲ့အပေါ်လုံးအထဲတဲ့ဖြစ်တာလေနော်အထဲတဲ့ဖြစ်တော့တောက်လို့ကူညီပေးလိုက်နော်ဟုတ်ကဲ့ကူညီပေးပါဆရာ။ဓာတ်မောက်လေးနည်းနည်းဖွင့်ပေးရအောင်။ဓာတ်မောက်လေးဓာတ်မောက်လေးနည်းနည်းတော့ပေးပါ။ခုနကတွေ့လားလမ်းသားလျှောက်ဟာလားတချင်းနော်အမ်းနဲ့နဲ့လား။ဟုတ်။အမေဘာလို့လဲ။ဟဲ့ဦးတို့เออบ่รู้ฮะฮะเออครับโหดีคลีโตโตก้าวไปตายอย่างนี้โตก้าวไปเนาะเออบ่รู้รู้เนี่ยเมยเนี่ยมาอืมเมยเสร็จดีล่ะฮะล่ะบาลาลุดาเลยเนี่ยเสียดากูล่ะฮะล่ะก้าวหนีพี่เนี่ยบ่าวลาล่ะเลยอืมถ้าก้าวถ้าก้าวมึงอตันทั่วล่ะเหรอก้าวเลยก้าวฮะอาตาน่ะบาเฟ่เลยกูเซนนี่เซนนี่เลยอืมนะดิปุ๊บปุ๊บซะกูเนาะอาตาเลยบาบรูบรูขึ้นนี่ล่ะเนาะอ๋อซานอ๋อซานข้องซานขึ้นนี่ล่ะอะคูบาเฟ่เลยอะคูแล้วข้องซานลงมาล่ะอ๋อซานอะคูบาขึ้นตัวไปเลยข้องซานขึ้นตัวข้องซานขึ้นตัวไอ้ตลอดตกตัวโหตะข้องนี่เนาะโหตะข้องไล่ถุนเนาะเนเนวาดีเลยไอ้เนลงนี่กว่าขึ้นเลยเนลงอ่ะซ้อมนะซ้อมน่ะดิเนี่ยซ้ำซ้ายเออเออชื่อเสียข้องเลยเนาะฮะอะคูจริงดิฮะเออๆๆเอาดิเนาะเฮ้ยมรู้อย่างไหนมั้ยโหเปี่ยวโหอันนี้น่ะโหเปี่ยวไหนดิดงๆหนอตีเลยดิๆวินาทีหึล่ะอ๋อไม่มีอ่ะเนี่ยอันอยู่ท้าละไอ้ลูกมีตาสุอลูชินนามแล้วเยี่ยงอ๋อลูกเนี่ยบุญดีบ่ไม่ตีเลยตลอดเป้งมาเลยกัวแกอเมียวดิอมตะวันตาปิติဖြစ်เสียဖြစ်เสียอมตะจี้ๆมาๆဖြစ်เสียก้องละบ่เนาะดงๆเลยไอ้อเมียวပြောว่าดาตู้เนี่ยကလေးမလေးရဲ့တကယ့်ကိုမြင့်မြတ်သောစိတ်ထားစေတနာမေတ္တာဒါအမတန်ကိုပဲချီးကျူးရတာအထက်ကိုကျွန်တော်ထပ်ပို့ပြီးလေးစားပါတယ်ကျွန်တော်ထပ်ပို့ပြီးလေးစားပါတယ်ဤသဘောလေးပါပဲเนาะကျွန်တော်ထပ်ပို့ပြီးလေးစားပါเนาะအလူရှင်ကဥကြော်သူရဒေါ်တင်တင်ထွေး
ตมีดงดงลีมีตาสุชวยนั้นทุกข์ชวยซายเนี่ยเนาะเออดีโฟนนัมเบอร์ก็เต็มไปรู้ยะล่ะงั้นมีไปบ่เต็มไปรู้ยังเต็มไปมั้ยเต็มไปรู้ยังเนาะไม่เต็มหรอกสอไอ้นี่มีตาสุก็นี่ภิรมาอลุชินอู้จ่อตูยะดอตินตินถุยตมีดงดงลีมีตาสุชวยนั้นทุกข์ชวยซายยะนี่ภิรมาเจ้าดาพญาอัจฉะปองถ่ายกงว่า100พญาอัจฉะ100ล่ะไม่ติดอยู่พญาติยะ10ลงเนาะแล้วคือเราตอกผู้เด้ดิลิบัว10กัดเนาะลิบัว10กัดสรแล้วเราอมูเวทนาရှင်นี่อตั่วลายောက်ပြီးတော့มาปาฏิมีဖြည့်หลุดดันน่ะบาเราโหลายောက်หลุดดันน่ะไม่เข้าป่าวดาโยโซดาပြောดาบาจองแล้วสูรุษิยอมตันโกญิ่ญ่ตอเสดนามุริดากรุณาเมตตาริป่ายสั่นทาโตดาอุจจตุยะดอตินตินทวีตมิดงดงเลโรมีตาสุตสุลงตาตุอัจฉิงขอบาเลตาตุอัจฉิงขอบาเลตาตุอัจฉิงขอบาเลตะเกกูเวหลูอั่นณีเดอะจองเตียริบาตะชูอะเมือริโซยินจนเราจนเราပြောแกมิวาบิลาเซ่เวชิบาเลจนทายมาပြောเจมาอูคักๆดิอะหมายิเวสูรอไอ้ผู้เนี่ยอเนทาลีตะคู่ขึ้นเสียพยาตลอดทุกเท่ๆลีบาวันตาปิติဖြစ်တယ်ဒါလည်းမဟုတ်ပါဘူးလို့เนาะနောက်တစ်ခုကကျွန်တော်အနီနာပတ်ဝန်းကျင်မှာလည်းပဲအလူတန်းလုံးလို့လိုအပ်လို့ရှိရင်လည်းပဲဖြာဒီလာရောက်ပြီးတော့မှဒါယူလို့ရပါတယ်ဒါလေးပြောချင်ပါတယ်ဒီအလူကလည်းပဲဥကြောသူကဒေါတင်တင်တွေးတမိဒုံဒုံလေးတို့ရဲ့အလူပါပဲဒီသဘောလေးပါပဲเนาะอุจจตุยะดอตินตินทวีตะมิดงดงชวยนันทุกข์ชวยใสมีตาสุยะอลุบาเวยะเรดาวตินไปลุยะเปียวเนาะဟုတ်ပြီအဲ့တော့ကျွန်တော်တို့ชวยนันทุกข์ชวยใสရဲ့ဒါชวยမှာခြင်းเนี่ยဆိုလို့ရှိရင်လည်းပဲကျွန်တော်ဖုန်းနံပါတ်လေးပါကျွန်တော်တင်ပေးပါမယ်เนาะကျွန်တော်အမျိုးတွေမှာခြင်းနဲ့အမျိုးတွေလည်းမှာလို့ရပါတယ်ဒီ like ကလေးကိုလည်းပဲကျွန်တော်အမျိုးတွေဒါများများလေးမျှဝေပေးကြပါလို့ပဲပြောပြစီဆက်လက်ပါရင်ဖြစ်ရမယ့်အမျိုးတွေအများကြီးကြံရှိသေးတဲ့အတွက်ကြောင့်တူတူတယောက်မကြံဂါရဝပြုံကျွန်တော်မျိုးတွေအားလုံးပဲတက်ရှိလို့ကြမ်းမာကြပါစီဗျာ